မြန်မာပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့နိုင်ငံတကာသတင်းအကြောင်းအရာကအလမဲ့တမိုင်းတရှောင်းမိတ်ကပ်မပါပဲပထမဆုံးဝင်ရောက်ရှင်ပြိုင်ခဲ့တဲ့အင်္ဂလန်အလမဲ့အကြောင်းကိုတင်ဆက်ပေးပါမယ်အင်္ဂလန်ကအလမဲ့ပြိုင်ပွဲဝင်မင်္ဂလီဟာမိတ်ကပ်မလေးမချဲပဲတဘာဝအတိုင်းရုပ်ရည်နဲ့ယုံကြည်ချက်ရှိရှိအလမဲ့
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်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 လန်ဒန်တောင်ပိုင်းကကောလိပ်ကျောင်းသူအသက်